မင်္ဂလာပါရှင်။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ကထိပ်တီးခေါင်းဆောင်တယောက်ကစစ်အာဏာရှင်ကိုချိန်မုံတော့ဖို့ဒဏ္ဍာရီမိန့်ခွန်းမှာထည့်သွင်းပြောဆိုခဲ့ပါတယ်။ကရင်ပြည်နယ်ဖအံမြို့နယ်ပေါ်ထော်ကျေးရွာမှာစစ်တပ်ပိုင်းမိုက်တက်ဖုန်းတာဝါတိုင်းမိချို့ဖျက်ဆီးခံရပြီးတဲ့နောက်စစ်ကောင်စီရဲတပ်ဖွဲ့တွေကကျေးရွာထဲဝင်းရောက်ဖမ်းဆီးမှုတွေရှိလာတဲ့အတွက်ဒေသခံတချို့တန်းရှောင်နေကြရပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကစစ်ကောင်စီကိုတော်လှန်တိုက်ခိုက်ဖို့ကြေညာခဲ့တဲ့အပေါ်ကချင်လွတ်လပ်ရေးတပ်မတော်နဲ့ကရင်အမျိုးသားအစည်းအုံတို့ကဘလို့တုတ်ပြန်ခဲ့ကြတယ်ဆိုတာတွေကိုလည်းတင်ဆက်ထားပါတယ်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ဗဟိုတောင်ဝင်းရှုတူကလူမျိုးစုံ P2 လူထုအားလုံးရဲ့ဘုံရန်တူဖြစ်တဲ့စစ်အာဏာရှင်ကိုအပီးတိုင်ချိန်မုံပစ်ဖို့အခြေခံစစ်တင်သားစင်ပွဲတစ်ခုမှာတိုက်တွန်းပြောကြားထားခဲ့ပါတယ်။ KNL တပ်မခွန်ဌာနချုပ်မှာစစ်တင်ပါလာလက်ဆန်ပိုင်းကအခြေခံစစ်တင်သားစင်ပွဲမှာ KNL ဗဟိုတွဲဖက်စစ်ရေးချုပ်ဘူမှုချုပ်မန်းရှာထူဝော်ကဒင်းနန်းစင်ရဲဘော်တွေကိုသူ့ရဲ့မိန့်ခွန်းမှာတိုက်တွန်းပြောကြားခဲ့တာဖြစ်ပါတယ်။အင်အားစုတွေရဲ့ညီညွတ်ရေးနဲ့တွေးစည်းခိုင်မာရေးကိုတည်ဆောက်ပြီးလူမျိုးစုံ P2 တရက်လုံးရဲ့ဘုံရန်တူဖြစ်တဲ့စစ်အာဏာရှင်လက်နက်ကန်အကြမ်းဖက်တောင်းကျမ်းတူစစ်ကောင်စီတဖြစ်လဲအိမ်ဆောင်စစ်အုပ်စုကိုအပီးတိုင်ချိန်မုံပစ်ဖို့အားလုံးမှာတာဝန်ရှိတယ်လို့အားလုံးအစဉ်သင့်ဖြစ်ဖို့လိုအပ်ပါတယ်လို့ဗိုလ်မှူးချုပ်မန်းရှာထူဝော်ကတိုက်တွန်းပြောဆိုခဲ့ပါတယ်KNU အနေနဲ့အရင်အစိုးရလက်ထက်မှာအပြည့်အစချုပ် NCA ကိုလက်မှတ်ရေးထိုးခဲ့ပေမဲ့ဖေဖော်ဝါရီ3ရက်နေ့စစ်အာဏာသိမ်းမှုနောက်ပိုင်း KNU နဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအကြားတကြွပြန်တိုက်ပွဲတွေပြန်လည်ဖြစ်ပွားနေပါတယ်။တစ်ဖက်မှာလည်းလက်ရှိမှာ P2 ကာကွယ်ရေးတပ်ဖွဲ့ PDF နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ကိုလက်ခံထားရှိမှုအကြောင်းပြချက်နဲ့စစ်ကောင်စီဘက်က KNU နယ်မြေတချို့ကိုနယ်မြေရှင်းလင်းမှုတွေထိုးစစ်ဆင်မှုတွေပြုလုပ်နေပြီးနှိစင်ထိတွေ့မှုတွေဖြစ်ပေါ်လျက်ရှိပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ကင်းပြည်နယ်ဖအံမြို့နယ်ပေါ်ထော်ကျေးရွာမှာစစ်တပ်ပိုင်းမိုက်တက်ဖုန်းတာဝါတိုင်းမီးရှို့ဖျက်ဆီးခံရပြီးတဲ့နောက်စစ်ကောင်စီရဲတပ်ဖွဲ့ကကျေးရွာထဲဝင်းရောက်ဖမ်းဆီးမှုတွေရှိလာတဲ့အတွက်ဒေသခံတချို့တန်းရှောင်နေကြရပါတယ်။စစ်တင်ဘာလ၄ရက်နေ့ကဖုန်းတာဝါတိုင်းမီးရှို့ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးစစ်တင်ဘာလ၄ရက်နေ့မှာစစ်ကောင်စီရဲတပ်ဖွဲ့ဝင်တွေကရွာသား၃ယောက်ကိုဝင်းရောက်ဖမ်းဆီးခဲ့ပါတယ်။ဖန်စီပီရဲ့နောက်မှာအသက်မပြည့်သေးသူတယောက်ကိုပြန်လွတ်ပေးပြီးကြံနေရောက်ကိုလည်းအပြည့်မရှိကြောင်းကျေးရွာတောင်းဝင်ရှိသူဘက်ကတွားရအမခံပေးခဲ့လို့ပြန်လည်လွတ်ပေးလိုက်တယ်လို့သိရပါတယ်။တာဝါတိုင်းမိရှုဖြစ်စည်းခံရတဲ့ကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကဖန်စီမှုတွေဆက်လက်လှုပ်ဆောင်လာနိုင်တဲ့အတွက်မာရွယ်ဖန်စီခံရမှာကိုစိုးရိမ်နေတဲ့အတွက်ကျေးရွာမှာနေထိုင်သူတချို့လည်းတန်းရှောင်နေရတယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတရခံမမိမချင်းရွာသားတွေကိုနေဖက်နဲ့ညဖက်ပါဝင်းရောက်ဖမ်းဆီးမဲ့တဘောရှိတဲ့အတွက်မဆိုင်ပဲမာယွန်းဖမ်းဆီးခံရမှာကိုစိုးရင်ပြီးထွက်ပြေးတာဖြစ်တယ်လို့ထွက်ပြေးတန်းဆောင်နေရတဲ့ရွာသားတို့ကပြောပါတယ်စစ်တပ်အာဏာသိမ်းယူတဲ့နောက်ပိုင်းမှာကရင်ပြည်နယ်ဖအံမြို့နယ်အပြင်ကြာအင်းစိတ်ကြီးမြို့နယ်မှာရှိတဲ့စစ်တပ်ပိုင်းမိုက်တက်ဖုန်းတာဝါတိုင်းတချို့ကိုလည်းပြီးခဲ့တဲ့ဇွန်လထဲမှာအခုလိုမိရှုဖျက်ဆီးခံခဲ့ရတာတွေလည်းရှိခဲ့ပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။အာဏာသိမ်းဖို့ကြိုးပမ်းမှုနောက်ပိုင်းမှာကရင်ပြည်နယ်မှာတိုက်ပွဲပေါင်း60ဖြစ်ပွားခဲ့တယ်လို့ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF သတင်းနဲ့ပြန်ကြားရေးဘူရိုကထုတ်ပြန်ထားပါတယ်။ကီနီပြည်နယ်မှာစစ်အာဏာသိမ်းတဲ့ကာလအတွင်းပြည်နယ်တွင်းကကီနီအမျိုးသားများကာကွယ်ရေးတပ်ကီနီတပ်မတော်တို့နဲ့စစ်ကောင်စီတပ်ဖွဲ့တွေအကြားတိုက်ပွဲပေါင်း60ဖြစ်ပွားခဲ့တယ်လို့ PKPF သတင်းနဲ့ပြန်ကြားရေးဘူရိုလူမှုကွန်ရက်စာမျက်နှာမှာထုတ်ပြန်ထားပါတယ်တိုက်ပွဲဖြစ်ပွားခဲ့တဲ့အကြောင်းရင်းအများစုကစစ်ကောင်စီကိုခြုံခိုတိုက်ခိုက်ခဲ့တာတွေများတယ်လို့ကီနီအမျိုးသားများကာကွယ်ရေးတပ် KNDF ကပြောရေးဆိုခွင့်ရှိသူတဦးကကနယဝတီ Time ကိုပြောပါတယ်တိုက်ပွဲကြောင့်ဒိရကံပြည်သူတသိန်းကျော်လောက်စစ်ပေးရှောင်နေရဆဲဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီဘက်ကလည်းအခုရပ်ပိုင်းတွေမှာအင်အားဖြစ်တင်တာတွေရှိနေပြီးလွိုင်းလေးလေးဘက်မှာလူဦးရေ300ဖဲခုံဘက်မှာလူဦးရေ400ဝန်းကျင်လောက်နဲ့စတန်ဘာလ6ရက်နေ့မှာဒီမော့ဆိုအနောက်ဘက်မှာလည်းအင်အားဖြစ်တင်တာတွေရှိနေတယ်လို့ KNDF ကပြောပါတယ်။အကြမ်းဖက်စစ်ကောင်စီဘက်ကအင်အားတွေဖြစ်တင်နေတဲ့အပေါ်တိုက်ပွဲတွေထပ်မံဖြစ်လာနိုင်တယ်လို့
မြန်မာနိုင်ငံတဝန်းစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဖမ်းဆီးခံရတဲ့သတင်းထောက်စုစုပေါင်း69ရောက်ရှိသွားပြီလို့ပြည်တွင်းအခြေစိုက်သတင်းထောက်တွေကပြုစုထားတဲ့စာရင်းတွေအရသိရပါတယ်။ဒီစာရင်းအရပြည်လဲလွတ်မြောက်လာသူက54ဦးရှိပြီးအကျဉ်းထောင်တွေထဲမှာဆက်လက်ဖမ်းဆီးခံထားရသူ45ဦးရှိပါတယ်။စက်တင်ဘာလ3ရက်နေ့ကစပြီးဒီနေ့အချိန်ထိအဆက်အသွယ်ပြတ်နေတဲ့စစ်ကောင်စီကပုံမှန်935နဲ့တရားစွဲဆိုခံထားရပြီးတင်းရှောင်နေတဲ့သတင်းထောက်မတူစာကိုစစ်ကောင်စီကဖမ်းဆီးထားတာဖြစ်တယ်လို့သူမရဲ့ခင်ပွန်းဖြစ်သူကပြောပါတယ်။သတင်းထောက်မတူစာရဲ့နေအိမ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေမေလထဲမှာလဲလာရောက်ရှာဖွေခဲ့ပူပါတယ်။တူမကိုမတွေ့တဲ့အတွက်ကြောင့်လဲတူမရဲ့အမျိုးသားကိုဖမ်းဆီးတွားခဲ့ပါတယ်။အခုမတူစာပြောင်းနေတာနဲ့ပတ်သက်ပြီးမိသားစုတွေကရှေ့နေတွင်နဲ့တိုင်ပင်ပြီးရှာဖွေနေတယ်လို့ဆိုပါတယ်။သတင်းစာဆေးရဦးစီတူအောင်မြင့်ကိုပုံမှန်935ကကြီနဲ့နောက်တမှုထတ်တိုးဖွင့်ထားပြီးအလူတက်သတင်းထောက်မထထခိုင်ကိုလည်းပုံမှန်935အပြင်ပုံမှန်စခွန်တင်နဲ့စတင်ဘာလ3ရက်နေ့ကတရားစွဲတင်ထားတယ်လို့ရှေ့နေဦးခင်မောင်မြင့်ကပြောပါတယ်။ခုခံသွန်းလန့်စစ်စားတင်ပြီးဖြစ်တဲ့အတွက်ပီတူတွေအနေနဲ့မလိုအပ်ပဲခီးမတွားကြဖို့နဲ့ရိတ်ခါနဲ့ဆေးဝါးတွေစုဆောင်ထားကြဖို့ဂျာကာလအမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမရဒူဝါလရှိလာကပီတူတွေကိုတတိပေးပြောဆိုလိုက်ပါတယ်ဂျာကာလအမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမရဒူဝါလရှိလာကလက်တလောဖြစ်ပေါ်နေတဲ့စစ်ရေးပြိပခအခြေအနေတွေနဲ့ပတ်သက်ပြီးစတင်မာလ9ရက်နေ့ကပြောကြားခဲ့တဲ့မိန့်ခွန်းထဲမှာထည့်တွင်ပြောကြားထားခြင်းဖြစ်ပါတယ်ပြည်သူများအနေဖြင့်ဒီနေ့မှစရဲ့မလိုအပ်ဘဲခီးသွွာလာခြင်းမပြုတ်ကြဘဲတူဦးချင်းရဲ့လုံချုံမှုကိုအထူးကယ်စိုက်ကြပါလိုအပ်မဲ့ရိတ်ခါစေဝါစတဲ့တို့ကိုစုဆောင်ထားကြပါတနိုင်ကလုံးအတိုင်းတာနဲ့ခုခံသွန်းလန့်စစ်စတင်မဲ့အကြောင်းကိုလည်းဒူဝါလရှိလာကအခုလိုပြောပါတယ်ဒီနေ့စက်တင်ဘာလ9ရက်တော်သလင်းလဆန်းနေ့ရက်နေ့မှစ၍စစ်အာဏာရှင်စန့်ကျင်ရေးပြည်သူတို့၏ခုခံတွန်းလှန်စစ်သည်စတင်နေပြီဖြစ်တယ်။ဤတော်လန်ကြီးသည်ပြည်သူလူထု၏တော်လန်ကြီးဖြစ်တဲ့အတွက်ပြည်ထောင်စုမြန်မာနိုင်ငံတဝန်းရှိပြည်သူပြည်သားများအားလုံးမင်းအောင်လှိုင်ဦးဆောင်သည့်အကြံဖက်စစ်အုပ်ချုပ်ရေးကိုတနိုင်ငံလုံးအတိုက်အတာဖြင့်လှည့်နေလေအောင်မြင်းဆောင်မကြံတွန်းလှန်တိုက်ဖြတ်ကြပါစစ်ကောင်စီကိုတနိုင်ကံလုံးအတိုင်းတာနဲ့သုံးလံပိုက်ခိုက်တဲ့ကာလမှာပီတူတွေအနေနဲ့ပီတူကာကွယ်ရေးတပ်မတော်နဲ့မဟာမိတ်တွေကိုလည်းတတ်နိုင်တဲ့မြောက်ကူညီစောင့်ရှောက်ကြဖို့နဲ့စစ်ကောင်စီတပ်တွေရဲ့လှုပ်ရှားမှုတည်တင်းတွေကိုအချိန်မီပေးပို့ကြဖို့ယာယီတမနာကမြစ်တာရက်ခံတောင်းဆိုထားပါတယ်တဖက်မှာလည်းစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့လင်းလင်းလက်ဖြားဖိနှိပ်မှုအောက်မှာတာဝန်ထမ်းဆောင်နေကြတဲ့စစ်သားတွေပီတုရဲတွေဝန်ထမ်းတွေအနေနဲ့လည်းပီတုကာကွယ်ရေးတပ် PDF တွေနဲ့ဆက်တွေပူးပေါင်းကြဖို့ပြောဆိုထားတဲ့အပြင်စစ်ကောင်စီလက်အောက်ခံဝန်ထမ်းအားလုံးရုံးမတက်ကြဖို့တတိပေးထားပါတယ်အန်ယူဂျီယာယီတမရရဲ့မိကွန်ထဲမှာလက်ရှိမြန်မာနိုင်ငံရဲ့ပကတိအခြေအနေလိုအပ်ချက်ကြောင့်တွန်းလှန်တိုက်ခိုက်မှုတွေကိုလှုပ်ဆောင်ရခြင်းဖြစ်တဲ့အတွက်အိန္ဒိချင်းနိုင်ငံအာဆီယံနိုင်ငံတွေကုလသမဂ္ဂနဲ့နိုင်ငံတကာအတူတူကလည်းနားလည်ပေးကြဖို့လည်းထည့်တွင်ပြောဆိုထားပါတယ်ယာယီတမရဒူဝါလရှိလာကအခုတော်လန်ရေးကတရားနီးလန်းကြပြီးတရားမျှတဲ့တော်လန်ရေးဖြစ်ကြောင်းနဲ့ရေရှည်ငြိမ်းချမ်းတဲ့နိုင်ငံတော်တည်ဆောက်ရေးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်မရှိမဖြစ်လိုအပ်တဲ့တော်လန်ရေးဖြစ်တယ်လို့ဆိုပါတယ်။အခုလိုစစ်ကောင်စီကိုခုခံတွန်းလှန်ကြဖို့အမျိုးရညွညွရဲ့အစိုးရအန်ယူဂျီကတိုက်တွန်းလိုက်တဲ့အပေါ်ပီတူတွေကထောက်ခံနေကြသလိုစိုးရိမ်မှုတွေလည်းရှိနေကြပါတယ်။ဒီကြညာချက်အပေါ်မှာတိုင်းရင်းသားခေါင်းဆောင်တချို့ကဘယ်လိုသဘောထားမျိုးရှိကြပါသလဲ။အခုဒီတိုက်ပွဲခေါ်တာဟာနှစ်ပေါင်း90ကျော်တိုင်းရင်းသားတွေကြီးပဲဗမာစစ်တပ်ကိုတော်လှန်တာမျိုးမဟုတ်တော့ပဲဗမာတိုင်းရင်းသားတွေပါလာတဲ့တော်လှန်ရေးကိုဖော်ဆောင်လာနိုင်တယ်လို့ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ၅ပြောရေးဆိုခွင့်ရှိသူဘတူမမန်းကပြောပါတယ်နှစ်ပေါင်း90ကနေကန်တော်လှန်ရေးဟိုစုရခရပြည်ရဲ့နောက်ပေါ်ကဂနေလိုမျိုးပေါ့နော်အာနာရှင်ကိုဟိုအန်ယူဂျီဆိုရအထူးသဖြင့်ပေါ်တော့ဗမာတိုင်းရင်းသားတွေအများဆုံးပါဝင်တဲ့လက်နက်ကင်တော်လိုင်းကြီးတိုက်ပွဲဒီမှာမကပဲနဲ့ဒီဒီဒုတိုက်ပွဲပါဘူးပါပေါ်ဆောင်နိုင်ခဲ့တယ်ဒါကိုဒီလေးအနေနဲ့တနိုင်ငံလုံးကိုကြော်ညာတက်လန့်နေတယ်ဆိုတော့ကျွန်တော်တို့အားတစ်ခုလိုပဲပြောရမှာဖြစ်ပါတယ်အဓိကတော့လူတို့တိုက်ပွဲရဲ့လက်နက်ကင်တော်လိုင်းတိုက်ပွဲရဲ့သတ္တမန်တိုက်ပွဲရဲ့တော့ဒီစက်တင်ဘာလမှာတော့တော့ဒီမျိုးတော်လိုင်းကြီးကိုတော့ကျွန်တော်အရှိန်ကိုမြင့်သွားဖို့လိုအပ်ပါတယ်ညလည်းမြင်သွားမြင်လို့လည်းယုံကြည်ပါတယ်
အန်ယူဂျီရဲ့ရာယီတမဒဒူဝါလရှိလာကတနိုင်ငံလုံးအတိုင်းအတာနဲ့စစ်ကောင်စီကိုခုခံတွန်းလှန်ကြဖို့စစ်တင်ပါလာခုနှစ်ရက်နေ့မှာတနိုင်ငံလုံးကိုတိုက်တွန်းလိုက်တာပါဒီတိုက်တွန်းချက်တွေကြောင့်တနိုင်ငံလုံးမှာပြည်တွင်းစစ်ကြီးဖြစ်လာမယ်လို့တော့မထင်ဘူးလို့ဘယ်သူမှမငါစက်ပြောပါတယ်ကျွန်တော်တယောက်မြင်တာကတော့တနိုင်ငံလုံးကဒီတွင်းစစ်ကြီးမီးလောင်မယ်လို့တော့ကျွန်တော်မြင်ပါဘူးဒီလိုတော
ဒီလိုလိုတုံးတရာတယ်ဒီတုတ်ပြန်ဆောင်ရွက်ရမယ့်အခင်းကျင်းတဲ့ဖြစ်ပါတယ်။ဒီအတွက်ကတော့ကျွန်တော်တို့အနေနဲ့ကတော့ဒီလိုအချိုးရည်တွေဒီလိုလုံချိုးရည်တွေဒီလိုကာကွယ်ရေးကိုကိုယ်နေရာကိုယ်ဒေသအလိုက်ပေါ်မှာစီမံအုပ်ချုပ်မှုတွေကိုဆောင်ရွက်သွားပါဒီလိုလိုတုံးရတုံးနဲ့တရားနဲ့တရားကိုလည်းပြည်ပြမှန်မှန်နဲ့ကူညီသွားတာပါလို့ပြောကြားချင်တာအဲ့လောက်ပဲပြောလို့ပါတယ်။ခုနကဆိုရ
အဲ့လိုမျိုးလည်းမဟုတ်ပါဘူးပေါ့နော်အန်ယူဂျီကအခုလိုမျိုးကျညာလိုက်တဲ့အတွက်နိုင်ငံအနေနဲ့စီးရေလှုပ်ရှားမှုတွေရှိလာနိုင်တယ်လို့ကစင်လွတ်လည်ရေအဖွဲ့ကိုင်းကိုတတင်းနဲ့ပြန်ကြားရေးတာဝန်ခံဘုံမူကြီးနော်ဘူးကပြောပါတယ်ကျွန်တော်တို့ကချင်ပြည်နယ်မှာလည်းပဲဟိုဒီကွန်ဖီဘက်ကနေဘလို့ထိတူအဆစ်လှုပ်ရှားလာမလဲပေါ့နော်နောက်အန်ယူဂျီဘက်မှာလည်းအဲ့လို လုတ်ချလာမလဲဆိုတာဒီရေလုတ်ချမှုနဲ့ပတ်သက်လာမှာဖြစ်ပါတယ်ဆိုတော့ခုလုံးလုံးဆေကတော့ကျတို့ကချင်ပြည်နယ်ဘက်မှာတော့ဒီစီးရေဒီလုတ်ချတာကတော့မတွေ့ရသေးပါဘူးဒါပေမဲ့ဘာဖြစ်ဖြစ်ပေါ့နော်တနင်္ဂနွေလုံးအတိုက်အတာနဲ့တို့ကဒီဒေါ်လာကြီးလုံးငါးဒီကိုဆောင်ရွက်မယ်ဆိုလို့ရှိရင်တော့ကချင်ပြည်နယ်မှာလည်းပဲဘာဖြစ်တုံတရားကတော့ လုတ်ချမှုတစ်ခုခုတော့ရှိမှဖြစ်ပါတယ်ကျွန်တော်ထင်တာပေါ့နော်ဒါကတော့လုံးဝမရှိဘူးလို့ကျွန်တော်ဘာမှပြောလို့မရဘူးအခက်စားကတော့ဒါနဲ့လုံးနဲ့တိုက်ရတာနဲ့သူတို့သူပြန်ကြေညာထားတဲ့ဆိုတော့လေကျွန်တော်အဲ့လိုပဲသုံးသပ်ထားပါတယ်ဒါကြောင့်ပြည်သူတွေအနေနဲ့လုံခြုံရေးအထူးတတိထားဖို့ဘုံမူကြီးနော်ဘူးကတိုက်တွန်းထားပါတယ်အင်ယူဂျီရဲ့ကြေညာချက်မှာတော့တဏ္ဍာရုံးကတိုက်ရတာနဲ့လုတ
ตอนนี้ทุกชาติที่แต่ไปวุ่นวายไม่สุดเลยบอกเนาะตอนนั้นยังดูลูกตาไม่สุดเลยแต่บอกมีเด็กเจียนท่าเลยสุดอ่ะจะรู้ปีตุลุทัวร์เลยไปกูเหยียดดาวงกูรอกูว่าทั้งสองยามาพิบาร์เลยแล้วกูเหยียดลงชงเย่เกิดอะไรลงชงเย่ดิที่ตาสู้เหยียดลงชงเย่ดิจะรู้ลูกได้กูได้กูได้เหยียดลงชงมูดิกูเลยตาวุ่นนุยามาพิบาร์เลย นางเยสีเอลีก็เลยอเมริกันเกิดขึ้นที่มาดริดดีตรงนั้นน่าท้องมันมาเนื้อพวกเราที่ที่ไม่รู้เนื้อพวกเราไปที่ไต้หวันฮะปีด้วยสิมีลองดามอยู่มาเข้าไปเพื่อจะดูมุกเรซีปีทางสุจีอัจฉริยะเชลันตะลันโลประตูมันมันอับเยาว์ไปเลยจะรู้ในงานเฮียจ้าปีด้วยสิมีลองดามพวกเราจะรู้ในงานที่มันอุจจมุนเนี่ยที่เนี่ยยี่ยมุนเนี่ยลูกเราจะรู้ลูกอัดเนี่ยจะรู้ นาการที่สองแบบที่เสร็จแต่บางทีพี่น้องดูยิ่งกว่าเช่นนั้นกันนั่นแหละแต่กูเอารูปแบบที่ว่ามาพิบัติคุณลูกอันยูจีเอไต้หวันขอดันเจเนียชนะปัตตาบีเสอาณาเชื่อสนิทมีเพียงลูลาตัวอาลงะจูซูจัดลูยังคงอยู่มาส่วนใหญ่สุดท้ายแล้วคนยังเนี่ยยังไปมาแต่บางทีอันยูจีเอเจเนียชั่วโคจูซูจ้าเสนาทุบพ่อเขจ้าไป อาศัยสิ่งว่าจิตชูอาเป็นเนี่ยมีบาปดูบ้างส่วนหลังทำให้จับภาษาเช่นนอกจากดีรู้ใช่ไหมสามีจิตชูจับผู้ใดดวงยันที่เดบัสสิ่งว่ายันน่าควรพิพากษา